အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တီအားလုံးမင်္ဂလာပါ Chelsea အသင်းကတော့သူတို့အသင်းရဲ့ဒါကွင်းလေကစားမှာကော်နာကလာကနဲ့ပတ်သက်လို့ဆုံးဖြတ်ချက်တစ်ခုချထားတယ်ဒါကနီးပြ Mauricio Pochettino ရဲ့စမ်းချင်ပတ်တစီဖြစ်ပြီးတော့ Chelsea ပြည်သက်တော်တော်များများကသဘောမချကြဘူးအဲ့ဒါက Chelsea ကကော်နာကလာကိုအယောင်စင်တင်သွင်းထားပြီးတော့ပေါင်တန်း90ရရင်စောင်းရသည့်ဈေးကွက်မှာရောက်ထုတ်သွားဖို့ရှိတယ်လို့ဆိုတယ်။ဆိုအားလုံးသိထားပြီးသား Chelsea ကတိုက်စစ်မှုတစ်ယောက်လိုချင်တယ်။အဲ့တိုက်စစ်မှုအတွက်လည်းသူတို့အသေးအတန်ရှာတဲ့ချိန်မှာအခုလောလောဆယ်မှာငွေလိုနေတယ်။သူတို့ငွေအများကြီးထပ်ထုတ်ဖို့ခတ်တယ်။သူတို့ပြင်ဥရောပဘောလုံးဖွဲ့ချုပ်ရဲ့ဗန်နိုင်းဆိုင်ရာစီမင်းစီကံဖြစ်တဲ့ FFB rules ထဲမှာဝင်ရောက်လဲလုပ်နေရတဲ့အတွက် Chelsea ကလူရောက်လို့ရတဲ့ငွေနဲ့ပဲကစားမသစ်ဝေရောမယ့်အချိန်မှာသူတို့ကငွေရနိုင်မယ့်ကစားမမျိုးကိုရောင်းချဖို့ပြင်ဆင်နေတဲ့အချိန်မှာခေါနာကလာကာကိုသူတို့ရောင်းချဖို့ပြင်ဆင်ထားတယ်အသင်းပိုင်ရှင်ထော့ပူလီနဲ့အက်ဘာလီဒူကခေါနာကလာကာကိုအယောင်စင်တင်ထားတယ်ပြောင်းရွှေ့ခြေတန်း90ပေးနိုင်ရင်သူ့ကိုထွက်ခွာခွင့်ပေးမယ်ဆိုတဲ့အချက်ဒီနေရာမှာအစောပိုင်းတုန်းကထော့တန်ဟော့စ်ပါကစိတ်ဝင်စားတယ်ခေါနာကလာကာကိုသူ့ရဲ့အသင်းဟောင်းဖြစ်တဲ့ဒါတူတခါအကားတော်ကစားတဲ့ခရစ်စတီယန်ဘဲလစ်တင်ကလည်းစိတ်ဝင်စားပြီးတော့ချက်စီကသူ့ကိုဒါအယောင်စင်တင်ထားတဲ့အခါမှာမော်ရီစီယိုပူချီတီနိုကပေါက်ကွဲတယ်။ဘာလို့ပူချီတီနိုကအခုသူ့အသင်းမှာကူအန်ဆိုဖနန်ဒက်စ်ကလည်းခြေစောမပြနိုင်တော့အခုကွင်းလယ်မှာကဝိုက်ဆိုက်ခိုက်ဆီရိုနဲ့ကော်နာကလာကာရဲ့နောက်နံပါတ်10ရိုးမှာကိုဖာမှာဘာကြောင့်လဲဆိုတော့ပူချီတီနိုကအန်ဆိုကိုဒါနံပါတ်10ရိုးမှာထားလိုက်တဲ့အချိန်မှာနံပါတ်10ရိုးကအန်ဆိုနဲ့ကိုဖာမှာရှင်ကိုဖာမှာကဗီရှင်ရှိတယ်လောက်ရီကိုင်းပူရှိတယ်အတက်ကင်10ဘိုင်းမှာသူပူအားတာချက်ရှိတယ်ဆိုအန်ဇူအားတာတဲ့နံပါတ်7ဘူးရောနံပါတ်6ဘူးရောကိုမထားဘဲနဲ့သူကအတက်ကင်ရိုးထားတဲ့ခါမှာအန်ဇူကအခုနောက်ပိုင်းတဲ့ရုံးကန်နေရတော့အခုလက်ရှိမှာပူချီတီနိုကအန်ဇူနေရာမှာဒီခေါနာကလာကာကိုပူတုံးလာတယ်ဒါပေမဲ့ပူချီတီနိုအကြိုက်ဖြစ်တဲ့ခေါနာကလာကာကိုချက်စီကရောက်မယ်ဆိုတော့ချက်စီပြည်သက်တွေလည်းစဉ်းစားလို့မရတခါလေကျရင်ဘိုးဖွဲကဘာလို့စဉ်းစားလဲပေါ့အခုချက်စီကအခုသူတို့ခေါင်းထဲမှာကဒီစာချုပ်တက်တန်းကုံတော့မဲ့မက်ဆန်ကိုသူတို့ရောင်းထုတ်ခြင်းနဲ့ဒီနယ်သာလန်နောက်ခံကစားမကိုရောင်းထုတ်ခြင်းနဲ့ရသလောက်ကြီးနေဘာလို့ဆိုဒီကစားမကတက်တန်းမတိုးတော့ဘူးလို့ဆုံးဖြတ်ထားတဲ့အတွက်ချက်စီကအဲ့ကစားမကိုရောင်းဖို့ပြင်ဆင်နေတယ်တစ်ဖက်မှာတော့ခုလက်ရှိအနေထားရချက်စီအသင်းကတိုက်စစ်ပိုင်းဘက်ကိုကြည့်တဲ့ချိန်မှာဘရန်ဖို့ကချက်စီရောအာဆနယ်ရောအသိပေးလိုက်တယ်အိုင်ဗန်ထိုနီကိုလိုချင်ရင်ထိုက်တင်နဲ့ပြောင်းရွှေ့ခြင်းမျိုးပေးရင်သူတို့ဘက်ကလက်ခံမယ်ဒါစောင့်ရသည့်ဈေးကွက်မှာအိုင်ဗန်တိုနီတို့ကလူချင်းနဲ့ငွေချေးမျိုးရရင်ထွက်ခွာခွင့်ပေးဖို့လည်းဖြစ်နိုင်ခြေရှိတဲ့အကြောင်းဘရန်ဖို့ရဲ့ဥက္ကဋ္ဌကလည်းပြောထားတယ်ဆိုချက်စီကအခုလောလောဆယ်မှာဒါချာလိုပါကိုသူတို့ရောင်းချင်တဲ့ injury ဖြစ်နေလို့အခုလောလောဆယ်ရောင်းရမယ့်ကိစ္စခဏ delay ဖြစ်နေတယ်ချိန်မှ max sen ထွက်သွားမယ်ဒီနေရာမှာဒါမတ်ဒူမန်ဝေကီကအတင်းကထွက်ချင်တယ်ဒါပေမဲ့ချက်စီကသူ့ကိုစောင်းရတီတီဆက်ထိန်ထားပြီးမှလူရသည်မှတမျိုးတစ်ပြုံစဉ်းစားနိုင်မယ့်အခြေအနေမျိုးရှိတယ်ဆိုတော့အခုအန်ဆိုဖနန်ဒက်စ်ရဲ့အခြေအနေကြောင့်ခေါနာကလာကာကိုချက်စီပြည်သက်တွေကအားကိုးနေရတဲ့အချိန်မှာအသင်းဘက်ကရောင်းဖို့ပြင်ဆင်နေတဲ့အချက်ကတော့နည်းနည်းလေးတော့လက်ခံရမယ်ခက်ခဲတဲ့အချက်ဖြစ်တယ်ဒီနေရာမှာချက်စီသင်းရဲ့အသင်းကောင်းဆောင်ရီချိန်ကအခုခွဲစိတ်ကုသပြီးတဲ့အချိန်မှာကလပ်ဘက်ကအတည်ပြုလိုက်ပါပြီ3လနဲ့4လကြာနားမယ်လို့အတည်ပြုတဲ့အတွက်ရီချိန်ကိုချက်စီက၄လဆိုရင်ဒီနှစ်လက်ကြံပွဲတွေကစားဖို့တော့မသေးကြဘူးအခုဆိုရင်ဒီဇင်ဘာကုန်ပြီဆိုလေ January February March April လောက်မှသူပြန်လာရင် April လကုန်လောက်မှ April လောက်မှပြန်လာမယ်ဆိုရင်မှတကယ်လို့မေလပွဲမှာဒီနှစ်လက်ကြံရသည့်ပွဲပါဖို့ကရီချိန်ကတော်တော်လေးနေသွားတယ်တစ်ချိန်ထဲမှာခြေဝက်ပြန်ကောင်းနေပြီမဲ့အခုလောလောဆယ်မှာခရစ်စတိုဘာအန်ကူကူနဲ့ပတ်သက်လို့လေနီးပြကတခါတည်းပြောထားတယ်ခရစ်စတိုဘာအန်ကူကူဟာကာလာရှိကြဒုတန်ရရထားတဲ့အတွက်သူ့ကိုခဏဒါချက်ချင်းသုံးမှာမဟုတ်ပဲနဲ့ဖြည်းချင်းဒါတိခံဆောင်ဆိုင်ပြီးတော့မှသုံးသွားမယ်ပြောချင်တာဗျာတခါတည်းတပွဲလုံးသုံးတာထက်မိနစ်20 30 50 step by step သွားမယ်လို့ဆိုထားတယ်တော့ Chelsea ပြည်သက်တွေနေနဲ့ခေါနာကလကာကိုရောက်မယ်ဆိုတဲ့သတင်းပေါ်ဘယ်လိုမြင်ကြလဲဒါတစ်ဖက်ကရော Richie Dan ရသွားတဲ့အတွက်ကြောင့် Malu Castro ပဲသုံးမလား Isaac Tsaisi ကိုပဲသုံးမလားဒါတစ်ချိန်ထဲမှာပဲ Chelsea အသင်းကရောအခုလက်ရှိအနေထားရတိုက်စစ်ပိုင်းကိုခေါ်သင့်တယ်လို့ထင်လားဘယ်လိုမြင်ကြလဲကိုမမဝင်ရောက်အမှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်